အမေဖြစ်စေခြင်းနဲ့ဘဝအမေဖြစ်စေခြင်းနဲ့ရှင်ယဟန်ဘဝကလွယ်မယောင်ယောင်နဲ့ခက်ခဲတယ်တိတ်မယောင်ယောင်နဲ့နက်နဲတယ်အမေဖြစ်စေခြင်းနဲ့ရှင်ယဟန်ဘဝကအတိလဲမလွယ်သလိုကျင့်ဖို့လဲမလွယ်ဘူးအမေဖြစ်စေခြင်းနဲ့ရှင်ယဟန်ဘဝကကြက်ရတဲ့စာတွေကလည်းမကုန်နိုင်သလိုတင်းယူလေးလာမှတ်သားရတာလေ မပြီးဆုံးနိုင်မှုအမေအမေဖြစ်စေခြင်းနဲ့ရှင်ယံဘဝကလိုချင်တတ်မှတ်မှုတွေကိုထိန်းချုပ်တင်းတိမ်ရောင်ရဲမှုနဲ့နေရတာပါအမေအမေဖြစ်စေခြင်းနဲ့ရှင်ယံဘဝကပြင်းရည်မှုကိုဘေးချိတ်ကြိုးစားမှုကိုလုံးလိုက်ဆိုင်နေရတဲ့အမေလူဘဝလေးနိဋ္ဌိတံမဖြစ်ခင်အတိတရားတတိတရားတွေအိသိတံဖြစ်အောင်အတွက်အမေဖြစ်စေ